မိုးကောင်းကင်၌တိမ်တိုက်များမင်္ဂလာပါကိုလူတို့အခုကျွန်တော်တင်ဆက်ပေးမှာကတော့88မျိုးဆက်ចောင်းသားကောင်းဆောင်ကိုမြအေးရဲ့မိုးကောင်းကင်၌တိမ်တိုက်များဆိုတဲ့ဝတ္ထုအပိုင်း20ပဲဖြစ်ပါတယ်။နားဆင်ခံစားအားပေးကြပါအောင်။မိုးအောင်ဒီဘီရိုကိုဖွင့်၍သူသိမ်းထားခဲ့သောစေးမှတ်တမ်းစာရွက်များကိုထုတ်လိုက်သည်ထို့နောက်ဇပွဲပေါ်တွင်တင်ထားသောစာရွက်များနှင့်စုပေါင်းလိုက်သည်အားလုံးတစုတစည်းထဲထားလိုက်ပြီးတရွက်ချင်းပြန်ကြည့်လိုက်သည်ဒီနေ့ညနေခင်းသည်တိတ်ဆိတ်ငြိမ်သက်နေသည်ဘေးကမ်းမှဘာအသံမှမကြရသူခိုင်အတုပါပူပြီးပြန်လာကြရဘူအောင်တင်တို့လည်းကိုစီကိုစီခံစားငြိမ်သက်နေသည်ဟုထင်သည်မူအောင်ဒီကလထိုင်တွင်ထိုင်လိုက်သည်ဈေးမှတ်တမ်းစာရွက်များကိုပြန်လှန်ကြည့်သည်ဒီထဲမှာသူ့ယောဂါနှင့်ပတ်သက်သောဈေးစာရွက်များကိုနှင်းအေဂရီနှင့်မြင့်မောင်ကျော်တို့ကိုသူမပြခဲ့ဘီရိုထဲတွင်ထည့်ပြီးသူသိမ်းထားခဲ့သည်အကယ်၍သာကြံဈေးစာရွက်များကိုမြင့်မောင်ကျော်နှင့်နှင်းအေဂရီတွေ့သွားပြီးသူသွေးကင်ဆာဖြစ်နေသည်ကိုသိရှိသွားမည်ဆိုရင်မူအောင်တွင်းနေရမှရုတ်တရက်သတိရသွားပြီးသူ့အင်ကြီးအိတ်ကတ်ထဲနှိုက်လိုက်သည်တထောင်နံငွေစက်ကူလေးကခောက်ရက်သားရှိနေသည်သူသွားလေရာသူ့နှလုံးသားနှင့်အနီးဆုံးနေရာမှာတိမ်ထားသောတထောင်နံလေးနှင်းအေဂရီပေးခဲ့သောတထောင်နံငွေစက်ကူအစ်စ်လေးမူအောင်ပြုံးလိုက်မိသည်ငါတော်တော်စိတ်ကူးရင်တတ်ပါလားဟုကိုကိုကပြောလိုက်မိသည်ဒီတထောင်နံလေးကသူ့နှလုံးသားနှင့်အနီးဆုံးနေရာမှာနင်းအေဂရီကိုစားနားခိုနေသည်နင်းအေဂရီကတော့သူ့နှင့်အဝေးဆုံးမှာဘတော်မှလည်းနီးနိုင်မည်မဟုတ်ကျမရှင့်ကိုတော်တော်ယွန်းနေနင်းအေဂရီစကားတန်ကသူ့နားထဲကိုထပ်ပြန်တလဲလဲပဲ့တင်ထက်ဝင်ရောက်လာသည်မူအောင်ရင်ထဲတွင်စူးရှနာကျင်လွန်းသောဝေဒနာတရက်ကတွန်းထိုးပေါ်ပေါက်လာသည်နေအေဂရီသည်သူ့တော်တော်အထင်လွဲသွားသည်သူလည်းစိတ်ခံစားမှုနောက်ကိုလိုက်၍ပြောချင်ရာတွေပြောမိလိုက်သည်ဘာတွေပြောခဲ့မိမှန်းတော့မစင်စားနိုင်တော့သူသည်မျက်မှောင်ကျော်ပြောခဲ့သလိုအမေနဲ့ပတ်သက်ရင်ခံစားမှုအစွန်းရောက်နေသူတူတကယ်ဖြစ်နေသလားသူ၏ခံစားမှုများသည်အမှန်တကယ်ပင်အစွန်းရောက်နေပြီလားတကယ်တမ်းကသူ့ကိုယ်သူသာအတိဆုံးဖြစ်သည်ကေရွေသူသည်နှင်းအေဂရီပေးခဲ့သောတထောင်နံငွေဆက်ကူအစ်စ်ကလေးကိုအခုအချိန်ထိကိုနှင့်မခွာသိမ်းစီထားမှန်းမျက်မှောင်ကျော်သိရင်သူဘာပြောအောင်မည်မသိနှင်းအေဂရီသိရင်ရောတေးကြတာတခုတော့ရှိသည်သူသည်နှင်းအေဂရီကိုအလွန်အမင်းစွဲလန်းမျက်နှာမိနေခြင်းပင်မူအောင်တပြင်းတစ်ချက်ချလိုက်ရင်ဆေးမှတ်တမ်းစာရွက်များကိုပြန်ခောက်သိမ်းလိုက်သည်စီမတန်းစာရွက်ပေါ်သို့အဆက်တဆက်ကျသွားသည်ဟာမူအောင်ထိတ်လန့်သွားသည်သွေးဆက်မူအောင်လက်ကင်ပွားဖြင့်သူ၏နှကောင်းကိုကမန်းကရန်အုပ်လိုက်သည်သွေးဆက်များကအဆက်မပြတ်ယိုစီးလာသည်မူအောင်ဘီရိုထဲမှနောက်ထပ်လက်ကင်ပွားတစ်ထည်ကိုထုတ်၍ရေးဆွတ်လိုက်ပြီးသူ့နှကောင်းပိတ်ထားလိုက်သည်ထို့နောက်ကြမ်းကင်းပေါ်တွင်လှဲ၍နေလိုက်၏နှာခေါင်းသွေးရှင်နာကတော်တော်နဲ့မရက်မူအောင်ဒီပလက်လန်လဲထားရင်အသက်ကိုမြင်းမြင်းယူသည်စိတ်ကိုတင်းငြိမ်အောင်ထင်းရင်လက်ကင်ပွားဖြင့်သွေးဆက်များကိုတုပ်လိုက်သည်တော်တော်ကြမှနှာခေါင်းသွေးရှင်နာရက်သွား၏မူအောင်ကောင်းတဲ့တွင်ရီဝေဝေဖြစ်လာ၍မေးနေလိုက်သည်အချိန်တော်တော်ကြသည့်အထိမေးနေရင်အန်ကယ်ကြီးစီတော့တစ်ခေါက်သွားရအောင်မှာပဲဟုတွေးလိုက်၏မောင်ဤမောင်မြင့်မောင်ကျော်ဤသံမူအောင်လှဲနေရမှကမန်းကရန်ထလိုက်ပြီးသွေးဆူနေသောလက်ကင်ပွားများကိုဘီရိုထဲလုံးထွေထည့်လိုက်သည်ထို့နောက်မိဖို့ကြောင့်သူဝင်ပြီးစင်အိုးထဲမှရေဖြစ်မျက်နှာတက်လိုက်သည်
မိုးအောင်ဩငါမင်းရှိမှရှိပါမလားလို့မြင့်မောင်ကျော်ပြောရင်အိမ်ပေါ်တက်လာသည်ထူးခြားလာပါလားကွာဘာကိစ္စရှိလို့ပေါ်လာတာလဲမိုးအောင်ဒီမိဖို့ကြောင့်တည်းမှထွက်လာရင်ပြောသည်ဇပွဲပေါ်သို့သူ့မျက်စိများရောက်သွားသည်ဆေးမှတ်တမ်းစာရွက်များကဒီအတိုင်းမသိရသည်ငါကိစ္စရှိမှမင်းစီကိုလာမှာလားမြင့်မောင်ကျော်ဒီမကြည်မနဲ့ပြောလိုက်ရင်ကလထိုင်တွင်ဝင်ထိုင်လိုက်မိုးအောင်တပါရီလေသွေးတွေနဲ့တူတယ်မြင့်မောင်ကျော်ကသွေးပေနေသောစာရွက်ကိုကြည့်ရင်မေးသည်မူအောင်ထိတ်ထိတ်ပြပြဖြစ်သွားသည်အမူရံပြက်အောင်ဟန်ဆောင်ရင်ပြစမ်းပြစမ်းဟာဟုတ်တာပေါ့ငါဈေးစာရွက်တော့သွားပါပြီကွာငါအတုပပုတ်ပြီးပြန်လာတော့ခလေးတွေငါအိမ်ပေါ်တက်ဆိုရင်ခလေးတယောက်ချော်လဲပြီးနှာခမ်းကွဲသွားတယ်အဲ့ဒီခလေးရဲ့သွေးတွေနဲ့တူပါတယ်ကွာမူအောင်ခက်တီတီပြောလိုက်ပြီးဈေးစာရွက်များကိုကမန်းကရန်းယူ၍ဗီဒူထဲထည့်လိုက်သည်မြင့်မောင်ကျော်ကမူအောင်ကိုကြည့်ပြီးဒါနဲ့နေပါဦးမင်းဒီဈေးစာတွေကိုဘာကြောင့်လှုပ်ရတာလဲအလကားပါကွာမေမေလေးတို့ကငါ့ကိုအတင်းလှုပ်ခိုင်းလို့လှုပ်ရတာပေါ့ဘာမှလည်းဖြစ်တာမရှိပါဘူးမေမေလေးကြောင့်လည်းမင်းသိတဲ့အတိုင်းပဲလေမူအောင်မရေမရာပြောလိုက်သည်ဆက်၍စကားလမ်းကြောင်းလွှဲသည့်သဘောဖြင့်ကဲစူပောင်းတငယ်ချင်းပျောက်ချက်သားကောင်းနေပါလားငါပျောက်တာမဟုတ်ဘူးမင်းပျောက်နေတာမဟုတ်အောင်ငါမင်းကိုတောင်မွေဈေးမှာရှာတာငါရက်ရှိပြီမတွေ့လို့ဒီထိလိုက်လာခဲ့တာပဲမြင့်မောင်ကျော်ပြန်ပြောလိုက်အေးဟုတ်တယ်ရက်ွက်ထဲမှာနိုင်ရေးကိစ္စတခုပေါ်တာနဲ့ငါလည်းဈေးဘတ်တော့မရောက်ဖြစ်ဘူးမူအောင်ပြောသည်မြင့်မောင်ကျော်ကမူအောင်ကိုကြည့်ရင်ခံစားမှုဝေဒနာတွေကိုအခမ်းအောင်းပြီးဖြေပြောင်းနေကြတော့မဟုတ်ပါဘူးနော်မိုးအောင်ရည်လိုက်သည်ပြီးတော့မင်းကကြပြားဆရာလှုပ်ဖို့ကောင်းနေမိုးအောင်မင်းအပူတွေရှောက်ပြောမနေနဲ့ငါ့ကိုလွင်မာပြောပြလို့အကုန်သိပြီးသွားပြီမေမေလေးနဲ့လွင်မာလည်းမင်းကိုအယမ်းတွေးကျင်နေတယ်သူတို့ဒီကိုလိုက်လာမလို့ငါမလိုက်နဲ့မင်းကြိုက်မှာမဟုတ်ဘူးငါမင်းကိုရအောင်ရှာပြီးခေါ်လာခဲ့မယ်ဆိုပြီးပြောလို့နေခဲ့တာမြင့်မောင်ကျော်သည်စကားကိုရက်လိုက်သည်ခဏနေမှပြီးတော့နှင်းအေဂရီမူအောင်နားဆွင့်နေသည်နှင်းအေဂရီမြင့်မောင်ကျော်စကားမဆက်ပဲတပ်ပြင်းတစ်ချက်ကိုကြေကြေလောင်လောင်ချလိုက်သည်နှင်းအေဂရီဘာဖြစ်လဲဆက်ပြောလေကွာမူအောင်စိတ်မရှိတော့ပဲမေးလိုက်မြင့်မောင်ကျော်ရီလိုက်သည်မင်းဒါတော့သိသိချင်းကြားချင်းတယ်ပေါ့ဟုတ်လားဒါဆိုမင်းဘာဖြစ်လို့အခန်းအောင်းနေတာလဲငါ့ကိုအရင်ပြောမူအောင်ကရီကြေကြေလောင်ရင်ဒီလိုပါပဲဘာရမဟုတ်ပါဘူးအေးလေဒါဆိုလဲငါဘာမှပြောစရာမရှိဘူးပေါ့မင်းမညစ်နဲ့မြမောင်ကျော်နှင်းအေဂရီဘာဖြစ်လဲပြောမူအောင်အတင်းကာရောမေးသည်မြမောင်ကျော်ကမင်းစိတ်ဝင်စားဘူးမလားမင်းကငါစိတ်ဝင်စားဘူးလို့ပြောလို့လားဒါဖြစ်မင်းနှင်းအေဂရီကိုစိတ်ဝင်စားတယ်ပေါ့မြမောင်ကျော်မေးလိုက်သည်စိတ်ဝင်စားတာမဟုတ်ဘူးဆွဲလန်းနေတာမျက်မျက်နုနုကိုချစ်နေတာငါနှလုံးသားငါအသေးငါခန္ဓာကိုယ်ငါအသွေးသားတွေอ่ะတော်ပြီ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 ဒီလောက်ဆိုရပြီငါနားလေပြီမပြောနေတော့မြင့်မောင်ကျော်ထားអော်ပြီလှမ်းတားဤနှစ်ယောက်စလုံးပေါ်ပေါ်ပါပါရည်လိုက်ကြသည်မြင့်မောင်ကျော်မျက်နှာဘိုးတက်လိုက်ပြီနှင်းအေဂရီတော်တော်စိတ်မကောင်းဖြစ်နေတယ်မင်းကိုလည်းတွေ့ကျင်နေတယ်တောင်းလည်းတောင်းပန်ကျင်နေတဲ့ तू ကမင်းမိမကိုပြောတာလားနှင်းအေဂရီကမေဦးကိုလည်းပြောတယ်လွင်မအို့လည်းပြောတယ်။နောက်ပြီးတော့ငါ့ကိုလည်းပြောတယ်။ရှင်းပြီလား။မြင့်မောင်ကျော်စကားကြောင့်မိုးအောင်ငိုင်သွားသည်။မြင့်မောင်ကျော်ကဆက်ပြီးနှင်းအေဂရီအဲ့လောက်ထိရိုးသားပွင့်လင်းလိမ့်မယ်လို့ငါမထင်ခဲ့ဘူး။ तू မင်းနဲ့ပတ်သက်ပြီးတော်တော်ဖီးဖြစ်သွားတယ်။မင်းကိုစော်ကားလိုက်တယ်လို့ဖြစ်သွားတယ်တဲ့။အေဂရီမမားပါဘူး။ငါမားတာပါ။မိုးအောင်တိုးတိုးညင်ညင်ပြောသည်။အဲ့ဒါတော့ငါမသိဘူး။မင်းတို့ချင်းတွေ့မှာပဲစကားပြောကြတော့မြင့်မောင်ကျော်ပြော၏သူကပင်ဆက်၍မင်းတို့ကလေးကစားကွင်းမှာတွေ့တဲ့ညာ17နိုင်လောက်ကြီးနှင်းအေဂရီမေဦးကိုဖုန်းဆက်တယ်မေဦးတော်ဒီချိန်ဖုန်းဆက်လို့အံ့အားသင့်နေတာနှင်းအေဂရီကမင်းနဲ့တွေ့ခဲ့တဲ့အကြောင်းနဲ့အန်နေမင်းဘုံမှာသူအထင်မြင်လွဲပြီးနင့်နင့်နန်နာပြောမိခဲ့တယ်ဆိုတဲ့အကြောင်းမေဦးကိုပြောပြတယ်မေဦးကတော့နှင်းအေဂရီရဲ့ဘဝမှာယောက်ျားလေးတစ်ယောက်အကြောင်းအခုလိုခံစားပြီးပြောတာသ
ူပထမအောင်ကြားဘူးတာပဲတဲ့မြေမောင်ကျော်စကားကိုနားထောင်ရင်မူအောင်သည်ယခုပင်နင်းအေဂရီကိုပြေးတွေ့ခြင်းသည်စိတ်များတဖွာဖွာပေါ်ပေါက်လာသည်အစတော့ငါလဲမင်းတို့ဘာဖြစ်မှန်းသေသေးချာချာမသိဘူးနောက်နေ့ကျတော့ငါအိမ်ကိုမမီလေးနဲ့လွင်မာတို့ရောက်လာပြီးပြောမှအကုန်သိရတော့တယ်ဒါဆိုခင်မေဦးလဲငါကြောင်အကုန်သိသွားပြီပေါ့မူအောင်ဖြတ်မေးလိုက်သည်အေးဟုတ်တယ်ခင်မေဦးကအဲ့ဒီမတိုင်ခင်ကလေးကသိသွားတာမင်းနဲ့လွင်မာကိုတာမွေစင်းမှတွေ့ပြီးသူရိတ်မိသွားတာမေဦးကနဲ့တယ်ငါ့ကိုဒေါသထွက်အောင်ဆွပြီးမေးတော့ငါလဲပွင့်ထွက်သွားတာပေါ့မင်းနဲ့ငါနှစ်ယောက်တည်းသိတဲ့ကိစ္စကိုပါမင်းဖွင့်ပြောလိုက်ပြီလားမပြောပါဘူးတကယ်ဆိုငါဖွင့်ပြောချင်နေတာဗစက်ကိုရားနေပြီမင်းငါ့ကိုပိတ်ထားလို့ငါဘာမှမပြောဘဲနေနေရတာပေါ့မူအောင်တက်ပြင်းဖွားဖွားတစ်ချက်ချလိုက်သည်မပြောပါနဲ့ကွာဒီတိုင်းပဲထားလိုက်စမ်းပါမဟုတ်ဘူးမူအောင်မင်းငါဘောဘလောက်ကောင်းခဲ့တယ်မင်းကြောင့်ငါတို့မိသားစုဘဝအခုလိုလူတလုံးသူတလုံးဖြစ်ခဲ့တယ်ဆိုတာတော့ငါမင်းမသိဖို့လိုတာပေါ့ကွာမင်းကျေးဇူးတွေငါတို့ဘောမှာဘလောက်ရှိတယ်ဆိုတာမေဦးသိဖို့လိုမယ်တော်စမ်းမှာမျက်မှောင်ကြော်ရမင်းအဲ့လိုစကားတွေငါ့အောင်မပြောစမ်းမှာနဲ့မင်းအဲ့လိုမျိုးကျေးဇူးတွေဘာတွေပြောလိုက်တိုင်းမင်းနဲ့ငါနဲ့အဝေးဝေးသွားတယ်လို့ငါစိတ်ထဲမှာခံစားရတယ်ဒါကြောင့်မင်းမိမအောင်ဖွင့်မပြောစေချင်တာမင်းမိမသိသွားရင်ငါ့အောင်အခုလိုဆက်ဆံမှာမဟုတ်တော့ဘူးငါနဲ့မင်းတို့ရဲ့မိသားစုဆက်ဆံရေးကအခုလိုဘေးတိုင်းဆက်ဆံရေးမျိုးမဟုတ်တော့ဘဲအထက်အောက်ဖြစ်သွားလိမ့်မယ်။ဒါကိုငါမလိုချင်ဘူး။မူအောင်စကားကိုခဏနားလိုက်သည်။မြင့်မောင်ကျော်မူအောင်ကိုကြည့်ရင်းနားထောင်နေသည်။မူအောင်ကဆက်ပြီးတခါတည်းမှာကျေးဇူးဆိုတဲ့စကားလုံးဟာလူတွေကိုချီနှောင်တတ်တယ်ကွ။လူတချို့ကကျေးဇူးရှင်ဆိုတဲ့ပလင်မော်တတ်ထိုင်ပြီးပြောလိုက်တာ။သူ့ကျေးဇူးစားတဲ့သူကသားစဉ်မြည်းဆက်ကျေးဇူးပြန်ဆက်ရတော့မယ်အတိုင်းပဲ။စားထားရတဲ့သူကြပြန်တော့လေသူ့ကျေးဇူးတွေငါ့မှာတင်နေပါလားဆိုပြီးကျေးဇူးရှင်ကိုတွေ့တိုင်းခေါင်းငုတ်ပင်းနဲ့နောက်ဆုံးမြေကြီးနဲ့ခေါင်းနဲ့ထိတော်တာပဲမသိတဲ့ပြန်တော့လေကျေးဇူးကန်းတယ်ဆိုပြီးပြောဦးမယ်ကဲဘယ်မှာကောင်းတာရှိမလဲဒါတော့ကွာကျေးဇူးဆိုတဲ့စကားလုံးလက်နက်တစ်ခုလိုအသုံးချတဲ့သူတွေအတွက်တော့ဟုတ်မှာပေါ့လူတိုင်းကတော့ဒီလိုပဲဟုတ်မလဲမြေမောင်ကျော်ပြောလိုက်သည်လူတိုင်းမဟုတ်ပေမဲ့အများစုကတော့ဒီတိုင်းပဲအဲ့ဒီထဲမှာငါမပါခြင်းမင်းနဲ့ငါနဲ့ကြားမှာစီပေးလို့ဆန်ရတယ်ဆိုတဲ့ဆက်ဆံရေးမျိုးငါမလိုချင်။မင်းမှမဟုတ်ဘူး။လူတိုင်းပေါ်မှာသူတို့ရဲ့ရင်ထဲကပေါက်ဖွာလာတဲ့ငါရဲ့ရင်ထဲကပေါက်ဖွာလာတဲ့အစ်စ်မှန်ဆက်ဆံရေးကိုပဲငါလိုချင်တယ်။ဘေးတိုင်းဆက်ဆံရေးကိုပဲလိုချင်တယ်။တယောက်ကတယောက်ကိုမောကြည့်ရတဲ့အထက်အောက်ဆက်ဆံရေးမျိုးငါမယုံကြည်ဘူး။မနှစ်သက်ဘူး။မူအောင်စကားကိုရက်လိုက်ပြီးမျက်မှောင်ကျော်ကိုကြည့်လိုက်သည်။ပြီးမှငါရေငတ်နေရင်မင်းရေတိုက်ရမှာမင်းရဲ့အသည့်မှာရှိ ਉ ရှိရမှာလေမင်းလဲကြရင်ထူပေးရမှာငါရဲ့အသည့်မှာရှိပြီးသားဖြစ်နေရမှာပဲဒါလူတိုင်းရဲ့အသည့်ဖြစ်ရမှာဒါကိုရေကြီးကွန်ကျန်လှုပ်ပြီးကျေးဇူးတွေကျေးဇက်တွေလုံနေစရာအကြောင်းကိုမရှိဘူးမူအောင်မင်းရဲ့ပေးတဲ့လူကိုဒီလိုစိတ်မျိုးရှိရကောင်းပါတယ်ဒါပေမဲ့စားထားတဲ့လူဘက်ကကြတော့လေသူ့ကိုပေးတဲ့ကျွေးတဲ့သူကိုတိတက်မှုလေးတော့ရှိရမှာပေါ့မြေမောင်ကျော်ဝင်ထောက်ပြီးပြော၏မူအောင်ကဟာတိတက်မှုဆိုတာကိုယ်ပေးတဲ့ကျွေးတဲ့သူမှတိတက်ရမှာမဟုတ်ဘူးလူတိုင်းကိုလူလိုမြင်တတ်တိတက်ရမှာလူပိသားအောင်နေထိုင်တတ်ရမှာလူဆန်ရမှာဆိုပါစို့ကွာမင်းကငါကူညီခဲ့တယ်မင်းအဆင်ပြေသွားပြီကဲမင်းငါ့ကိုပဲတိတက်မှာလားမင်းငါ့ကိုပဲကူညီဖို့စောင့်နေမှာလားချောင်းနေမှာလားမူအောင်မေးရင်မြေမောင်ကျော်ကိုကြည့်လိုက်သည်ဆယ်၍မင်းအဆင်ပြေတဲ့အချိန်မှာငါ့ကိုရွေးပြီးကူညီရမှာမဟုတ်ဘူးမင်းဒုက္ခရောက်ခဲ့တယ်လို့မင်းရှိမှဒုက္ခရောက်နေတဲ့လူတိုင်းကိုမင်းကူညီရမှာအားလုံးမဟုတ်ရင်တော့မင်းတက်နိုင်တယ်လို့မင်းအတိုင်းထွာနေမင်းကူညီရမှာလေအဲ့ဒီတော့လေမင်းဘာမှမျှော်လင့်ထားရမှာမဟုတ်ဘူးအကယ်၍အဲ့ဒီအချိန်မှာငါဒုက္ခရောက်နေရင်လေမင်းရဲ့အကူအညီတွေကိုမင်းနဲ့သိတဲ့ငါမဟုတ်ပဲတခြားလူတစ်ယောက်အနေနဲ့ငါရမှာပဲချစ်ချင်းမုံချင်းပေါ်မှာမတီးတဲ့စေတနာကိုငါဆိုးလို့နေတာပါ။ဘာမှမမျှော်လင့်မမျှော်ကိုပဲကူညီလိုက်ရတဲ့အတွက်မင်းလည်းစိတ်ရှင်းမယ်။ခံစားရတဲ့လူဘက်ကလည်းစိတ်ရှင်းမယ်။ဘသူဘသူမှလည်းစားရလို့ပေးရလို့ဆိုတဲ့စိတ်ဖိစီးမှုရှိတော့မှာမဟုတ်ဘူး။အတ္တကိုငါပြောချင်တာ။ဒါကြောင့်ငါအတွက်တော့အဲ့ဒီဂျေဇူးဆိုတဲ့စကားလုံးကိုအမိုက်ပုံးနဲ့ငါလွတ်ပစ်ထားလိုက်ပြီ။မူအောင်စကားကိုရှေ့ရှေ့ဝေးဝေးပြောပြီးနားလိုက်သည်။တော်တော်ကြာမှမြင့်မောင်ကျော်မ
မင်းနဲ့စကားပြောရတာအားတောင်ချောက်တယ်။ကော်ဖီတောက်မလားမြေမောင်။ငါတော့ဖြိုလိုက်မယ်။တောက်မယ်။ငါအတွက်ခါခါလေးနော်။အေးအဲ့ဒါပဲမြေမောင်ရ။ပွင့်လင်းတဲ့ဘေးဒိုက်ဆက်ဆံရေးဆိုတာဒါကိုပြောတာပဲ။ဘာမှအသုံးမဝင်တဲ့ကျေးဇူးတွေကြီးစက်တွေဆိုတဲ့စကားလုံးတွေသာမင်းနဲ့ငါကြားမှာရောက်လာရင်မင်းအခုလိုငါ့ကိုချိုချိုလေးတွေခါခါလေးတွေလှုပ်ရဲတော့မှာမဟုတ်ဘူး။မင်းပါဇက်ကိုအဲ့ဒီကျေးဇူးဆိုတဲ့စကားလုံးကချီနှောင်ထားလိုက်တော့မှာ။ဘူအောင်ထိုင်နေရမှထပြီးပြောလိုက်သည်။မြမောင်ကျော်ကဟုတ်ပါတယ်ကွာသွားစမ်းပါကော်ဖီသာမြန်မြန်သွားဖြော်စမ်းပါငါလည်းမင်းစကားတွေနားထောင်ပြီးအာခေါင်ချောင်းနေပြီဘာမှလည်းမဆိုင်မူအောင်ပြောရင်းရည်၍မိဘူကြောင့်သူထွက်သွား၏မူအောင်ကြည့်၍ပြုံးရင်းထိုင်နေမိသည်မူအောင်သည်သူ၏တငယ်ချင်းဆိုလည်းဟုတ်သည်ညီအကိုလိုခင်မင်းရင်းသည်သူဆိုလည်းဟုတ်သည်သူ့ရဲ့ကျေးဇူးရှင်ဆိုလည်းမမှားမြမောင်ကျော်၏အတွေးများသည်အတိတ်ကာလသို့ပြန်ရောက်သွား၏မြင့်မောင်ကျော်တက္ကသိုလ်တက်စဉ်မိုးအောင်နှင်းတွေ့သည်အတန်းတူမေဂျာတူဖြစ်သည်စားတွေ့စဉ်ကမျက်မှန်းတမ်းမိုံသာနောက်ကြတော့ရင်းနှီးလာသည်မိုးအောင်ကခက်ခက်ကုတ်နေတတ်သည်အပေါင်းသင်ခက်ရှာရှာကျောင်းတွင်ကန်တင်းထိုင်တတ်သည်ကလွဲလို့တဏီကုံအလကားနေရင်အချိန်ဖြုံးလေးမရှိအတန်းအားရင်စာကြည့်တိုက်တဲ့ဝင်ရင်စာဖက်လေရှိသည်အခြားចောင်းသားများကဲ့သို့ဂန့်ကုံမြိုင်တန်းဤချစ်ပုံပြင်ဇလန်းများကိုစိတ်မဝင်စားမြင့်မောင်ကျော်ကတော့တက္ကသိုလ်ဤအရာသာကိုကောင်းကောင်းကြီးခံစားသည်ပျော်သည်ပါသည်နောက်သည်ပြောင်းသည်ပေါင်းသင်လည်းများသည်အတန်းမင်မှန်မှန်မတက်ကျူတူရီရဲ့တောင်ပြတ်တတ်သည်မိုးအောင်ကအတမ်းမှန်သည်စာရသည်ဆောင်းဝဲနီးတော့မြင့်မောင်ကျော်ကမိုးအောင်အကူကြီးတောင်းပြီးစာပြခိုင်းသည်ဒီလိုနဲ့တဖြည်းဖြည်းရင်းနှီးလာသည်ရိုးရိုးကုတ်ကုတ်နဲ့ကြောင်းတက်ကြောင်းမြန်လှုပ်နေသောမိုးအောင်ကိုမြင့်မောင်ကျော်ခင်းမင်လာသည်တခါတရံတွေးမိတွေးရာဘဝသဒ္ဒနာများနှလုံးသားခံစားမှုများကိုမိုးအောင်ကဖွင့်ဟတိုင်ပင်သည်ပြောပြသည်မိုးအောင်ကလည်းမငြီးမညူနားထောင်ပေးသည်ကြတော့မိုးအောင်သည်မြင့်မောင်ကျော်၏ခံစားမှုများကိုအမြဲတမ်းနားထောင်ပေးရသူဖြစ်လာသည်သူတို့နှစ်ယောက်လည်းညီကိုရင်းပမာရင်းနှီးလာသည်မြင့်မောင်ကျော်ကသူ၏ဘဝအလုံးစုံကိုမိုးအောင်ကဖွင့်ဟတော်လေမိုးအောင်ကတော့သူ၏ဘဝကိုလုံးဝမဟကြောင်းပြီးသည့်အထိမြင့်မောင်ကျော်သည်မိုးအောင်ကိုတာမန်လက်လုတ်လက်စားဘဝတွေကလူတစ်ယောက်အနေဖြင့်သာနားလည်သိရှိခဲ့ရသည်ကြောင်းပြီးဘဝကမြင့်မောင်ကျော်သည်ခေမေဦးနှင့်အိမ်ထောင်ကြသည်ထဲကျုပ်လုပ်ငန်းကိုမြေဆန်းခရမ်းပြိုးရင်းလုပ်သည်လုပ်ငန်းအရှင်ရလာသည်တွင်ပို၍အောင်မြင်ရန်ဟိုကဒီရအစုဆက်များကိုခေါ်၍လုပ်ငန်းတိုးချဲ့သည်တကယ်လည်းလုပ်ငန်းအောင်မြင်ခဲ့သည်သို့သောအကျွေးရသိန်းတရာကျော်ရှိခဲ့သည်ထဲကျုပ်လုပ်ငန်းများပြုကြသောအခါမြင့်မောင်ကျော်၏လုပ်ငန်းလည်းထိခိုက်လာခဲ့သည်ဖြည်းဖြည်းချင်းရင်ဆိုင်ဖြည့်ရှင်း၍ရတော့လေအစုဆက်ဝင်ထားသူများကစိတ်ပူပန်၍ရင်းနှီးထားသောငွေကိုပြန်တောင်းလာကြသည်မြင့်မောင်ကျော်စိတ်ရှိလက်ရှိဖြစ်ရှင်းပြတော့လေအစုဆက်ဝင်သူများကလက်မခံကြသည့်အပြင်မြင့်မောင်ကျော်ဘာတန်တရာဖြစ်ရိုးစွလာကြသည်မြင့်မောင်ကျော်စိတ်ညစ်၍မဆုံးတော့ဒီကြတဲ့ခင်မေဦးကတမီးလေးကိုဝန်ကြီးနဲ့မြင့်မောင်ကျော်သည်ကိုဝန်အရင်မာကြီးနဲ့ဇနီးတယ်ကိုလေစိတ်တော့ကမရောက်စေချင်၍မဖွင့်ဟတဖက်ကလည်းတရားတော်ရင်ဆိုင်ရမည်အခြေအနေလုပ်ငန်းဆုံးရှုံးသွားသည်ဟာသူ့အတွက်အရေးမကြီးနမေပြတ်သွားမှာသူအကြောက်ဆုံးဖြစ်သည်နမေပြတ်ရှိသွားရင်စီးပွားရေးလောကတွင်သူဘာမှလုပ်ရရတော့မည်မဟုတ်ရုံမြင်ကနာရောက်ပြီးသူ့မိသားစုဘဝကစင့်ကလျာဖြစ်သွားမှာကိုလေစိုးရင်သည်နောက်ဆုံးသူဖွင့်ဟစရာရှိရင်အမြဲတမ်းဖွင့်ဟတိုင်ပင်လေးရှိသောမိုးအောင်ကိုသူဤခံစားမှုများကိုဖွင့်ပြလိုက်သည်ရင်ဖွင့်သည်မိုးအောင်စီကတခုခုမျှော်လင့်ရင်မဟုတ်မျှော်လင့်ရင်လေမိုးအောင်လိုလူကသူ့ပြဿနာကိုဘာမှကူညီဖြည့်ရှင်းပေးနိုင်မည်ဟုသူမထင်ခဲ့ပေ။သို့သောသူအထင်မှားခဲ့၏။သူရင်ဖွင့်သည်များကိုမိုးအောင်တေးသေးချာချာနားထောင်သည်။လေးလေးနက်နက်စဉ်းစားသည်။ပြီးတော့သူကူညီမည်ဟုမြင့်မောင်ကျော်ကိုပြောသည်။မြင့်မောင်ကျော်မယုံ။မိုးအောင်ကသူကူညီသည့်အကြောင်းနဲ့သူ့အကြောင်းကိုမြည်သူကိုမျှမပြောပြရဟုမြင့်မောင်ကျော်ကိုဂရီတောင်းပြီးခေါ်သွားသည်။မြင့်မောင်ကျော်ရုံတဝက်မယုံတဝက်နဲ့လိုက်သွားခဲ့သည်
အင်းရမြိုင်ထဲရောက်မှမိုးအောင်ဤဘဝနှင့်အခြေအနေအစ်စ်မှန်ကိုသိရတော့သည်သူလုံးဝမထင်ထားသောမိုးအောင်ဤအခြေအနေနာကြီးစရာများနှင့်ပြည့်နှက်နေသောမိုးအောင်ဤဘဝမိုးအောင်ဤမိသားစုအနေထားအားလုံးသူသိရတော့သည်မြင့်မောင်ကျော်သည်မိုးအောင်ဤအကူအညီဖြင့်သူ့လုပ်ငန်းမပြိုမလဲဆက်လက်ရပ်တည်နိုင်ခဲ့သည့်အပြင်ပို့လို့တောင်တိုးတက်လာပြီးအထည်ချုပ်စက်ရုံငယ်တရုံပါပိုင်ဆိုင်လာခဲ့သည်ခိုင်မာပြည်လေသောမိသားစုဘဝကိုပိုင်ဆိုင်ခဲ့ရသည်မိုးအောင်ကိုသူကျေးဇူးတင်၍မဆုံးတော့မိုးအောင်၏ဘဝကိုလည်းသူစာနာနားလည်ခဲ့သည်မိုးအောင်ကလည်းသူ့ကိုအကုံစင်ဖွင့်ဟခဲ့သည်ပြီးတော့မိုးအောင်၏မေမေလေးမိုးအောင်၏ညီမလွင်မာတို့နှင့်လည်းမိသားစုဘမယဉ်နှီးခင်မင်လာခဲ့ကြသည်သူမိမခင်မေဦးတော့ဘာမှအသိမပေးခဲ့မိုးအောင်ပေးခဲ့သောသူဂရီတိုင်းနေခဲ့သည်မှာယခုဒီပင်ယော့ခါခါလေးမှာတူးနေအောင်ဖြော်ပေးထားတယ်တောက်မူအောင်ဤစကားတန်ကြောင့်မြင့်မောင်ကျော်အတွေးပြတ်သွား၏မူအောင်ကကော်ဖီကွက်ကိုချပေးရင်မြင့်မောင်ကျော်ဤရှိတွင်ဝင်ထိုင်သည်မြင့်မောင်ကျော်သည်ကော်ဖီကွက်ကိုယူ၍မြည်ကြည့်လိုက်သည် Good မင်းလက်တက်လာတယ်အရသာတော်တော်ရှိတဲ့ကော်ဖီပဲမြင့်မောင်ကျော်မူအောင်ကျိန်ဆဲလိုက်သည်မြင့်မောင်ကျော်သဘောကျပြီးတဟားဟားရည်သည်တော်တော်ကြာမှမျက်နှာဘိုးတက်လိုက်ပြီးစကားရီကတောင်ရောက်မြောက်ရောက်နဲ့လူရင်းကိုမရောက်တော့ဘူးမိုးအောင်ကကော်ဖီတောင်းနေရမှမြင့်မောင်ကျော်လှမ်းကြည့်သည်မြင့်မောင်ကျော်ကဆက်ပြီးလူရင်းပြောရင်မင်းကိုနှင်းအေဂရီကတွေးခြင်းနဲ့မမီလေးနဲ့လွင်မားကလည်းတွေးခြင်းနဲ့ဒီတော့ငါအားလုံးအဆင်ပြေအောင်စီစဉ်ထားတယ်အဓိကကတော့မင်းညမပေးတဲ့အကြံပဲဆွေပြမျိုးပြပွဲကိုငါအိမ်မှာလုပ်မယ်မနေ့ဖြန်ငါအိမ်မှာနန်းကြီးတုပ်လုပ်စားကြမယ်ဘာထမင်းမှမချက်ဘူးမင်းလာခဲ့ပါဒါပဲဟာကွာမင်းလူတွေအများကြီးကြားထဲမှာမူအောင်ညှိတွားလိုက်သည်ဟဲ့ကောင်မူမနေနဲ့ပဲမများနဲ့ဘာမှလူမများဘူးနေအေဂရီရဲ့မေမေလေးနဲ့မင်းညမလွင်မှာနောက်မင်းညမတငယ်ချင်းတွေနောက်နေအေဂရီရဲ့မောင်ကိုကိုနဲ့သူ့တငယ်ချင်းတွေဒါပဲလေမြင့်မောင်ကျော်ပြောသည်မင်းရတာမများဘူးပြောတာမင်းပြောတဲ့အတိုင်းဆိုလူတွေကရွာတောင်တဲလို့ရနေပြီနောက်ဟိုခြတိတ်တွေရောကွာငါမင်းကိုပြောပြီးပြီလေဒါဆွေပြမျိုးပြပွဲပါလို့ခြတိတ်တွေပါမှာပွဲစီမှာပေါ့ရတယ်လေမင်းမလာခြင်းလင်းနေဒါမင်းညမလွင်မှာဒါရိုက်တာလောက်တာပဲမင်းမလာရင်အဲ့ဒီလူတွေအားလုံးမင်းရက်ွက်ထဲလိုက်လာလိမ့်မယ်မင်းညမကိုမင်းနိုင်ရင်မင်းကြိုက်တာလို့ငါ तू ပြောခိုင်းတဲ့အတိုင်းမင်းကိုပြောပြတာဒါသူပေးတဲ့ရာဇသံပဲယောဂါပဲကွာလွင်မာတော့ဒုက္ခပဲမူအောင်ညှိတွားလိုက်ပြန်သည်ကောင်းတယ်မင်းကိုနိုင်တာလွင်မာတယောက်ပဲရှိတယ်ငါမင်းညမလွင်မာကိုကောင်းကောင်းကြက်ပေးလိုက်အောင်မေဒါမှမင်းအရေးကွန်းကွာမမလုပ်ပါနဲ့ကွာညီမလေးကဘာမှနားလေတာမဟုတ်သူ့စိတ်ထဲပျော်နေရရင်ပြီးရောကျိနဲ့နေတတ်တာကွာမူအောင်ကြည့်ပြီးမျက်မှောင်ကျော်ရည်လိုက်သည်ဒီမှာမူအောင်မင်းညမကိုနင်းအေဂရီရဲ့မောင်ကကြိုက်နေလားမသိဘူးနော်မြင့်မောင်ကျော်မူအောင်လှမ်းကြည့်လိုက်သည်အဲ့ဒါဘာဖြစ်လဲမသိဘူးလေမင်းသဘောတူမတူမေးကြည့်တာပါအာငါနဲ့ပါဆိုင်လို့လေအဲ့ဒါတို့လူငယ်ချင်းကိစ္စလေကွာတို့ဘာသာတို့လွတ်လွတ်လပ်လပ်ရွေးချယ်ပါစေကွာမြင့်မောင်ကျော်ပြုံးလိုက်သည်ဒီလိုဆိုတော့လေမင်းရဲ့သဘောထားကြီးသားပဲမကြည့်ဟအောင်ငါယူမှမဟုတ်တာငါညမယူမှာသူ့ဘာသာသူရွေးချယ်မှာဗောကွာငါနှမလင်းနေမောင်ပါကျင်းဆိုတဲ့စကားလိုများဖြစ်နေမလားလို့မင်းဘာမှမကျင်းဘူးလားခွီးထဲမှာပဲငါဘာကျင်းရမှာလဲကွာမြင့်မောင်ကျော်ဒီမူအောင်ကြည့်ရင်ဟဟပပရီလိုက်မူအောင်ပြုံးရင်အင်းနော်ငါညမလေးတော့အရွယ်ရောက်နေပြီပဲလွင်မာတော်ပါတယ်မင်းအပေါ်မှာတအားတန်ရောစင်ကြီးတယ်မမေလေးလည်းဒီတိုင်းပဲမြင့်မောင်ကျော်မနောက်တော့ပဲစကားကိုအတီးပြော၍မိုးအောင်မျက်နှာတီးသွားသည်ဒီ3-4ရက်တွင်လွင်မာဘလောက်အလုပ်များတယ်လဲဆိုတာမင်းကိုငါပြောပြမယ်နေအေဂရီကိုနေတိုင်းတွေ့ပြီးမင်းအကြောင်းပြောပြတာမမေလေးကိုခေါ်ပြီးနေအေဂရီတို့အိမ်ကိုသွားတယ်ထင်တယ်မောင်ဘာသွားလို့တာလဲမိုးအောင်ကတအံ့တော့မေးလိုက်သည်ဘာလုပ်ရမှာလဲမင်းကအချိန်မဲ့အနေမဲ့မဟုတ်ဘူးဆိုတာတွေ့ဝိုက်ပြီးတက်တည်ပြလိုက်တာပေါ့ကွာကိုကလည်းမင်းညမကိုကြိုက်နေ
မင်းညမကူတိုင်းကလည်းတွတ်တွတ်လက်လက်နဲ့ဆိုတော့အခုနှင်းအေဂရီတို့တအိမ်လုံးလွင်မာမှလွင်မာဖြစ်နေပြီမူအောင်တက်ပြင်းချလိုက်သည်မြေမောင်ကျော်ကဆက်ပြီးဒါတွေအလုံးမင်းအတွက်သူလုံနေတာနော်မင်းရှောက်ဖို့အတွက်ကလွင်မာကြိုတင်ပြီးလမ်းခင်းပေးနေတာဗောမမေလေးလည်းဘာထူးလဲမင်းအတွက်ဆိုဘတော်မှခေါင်းခါတာငါမတွေ့ဘူးဒီလိုကတော့မင်းကံကောင်းပါလေမူအောင်ဒုတိယအကြိမ်တက်ပြင်းချလိုက်ပြီပြန်သည်မြေမောင်ကျော်နိုင်ကြည့်လိုက်ပြီကဲထတော့ငါပြန်တော့မယ်မနှက်ပြန်ကြရင်သာမင်းစောစောလာခဲ့ပါဇက်ပေါင်းကန်းပေါ့ကွာငါတို့တပြောတပားကြီးဇက်ပေါင်းကြတာပေါ့မူအောင်ပြုံးလိုက်သည်မြေမောင်ကျော်ထရက်လိုက်ပြီဘာလဲမင်းနှင်းအေဂရီနဲ့မပေါင်းကျင်ဘူးလားပေါင်းကျင်တာပေါ့တေကောင်ပေါင်းလိုက်တော့ဖြစ်နေပြီမူအောင်ပြောရင်ရည်သည်မြေမောင်ကျော်လည်းရည်သည်နောက်တော့မူအောင်ကိုနှုတ်ဆက်ပြီးပြန်သွားသည်တရွေ့ရွေ့ဝေးသွားသောမြေမောင်ကျော်လှမ်းကြည့်ရင်တတရအချိန်မြောက်တက်ပြင်းတစ်ချက်ကိုမူအောင်သည်လေးလေးပင်ပင်ချလိုက်၏ဟုတ်ကဲ့ပါ88မျိုးဆက်ចောင်းသားកောင်းဆောင်គូញ៉ាអ៊ីရဲ့មូកောင်းកែណៃតេងតៃញ៉ាဆိုរဲវុទ្ធុអប៉ៃ20ហូអ៊ីនីយ៉ាម៉ាណេតិតង្វិនပြုပါណောင်ឡាមេអប៉ៃនីហូសិលិសောက်ញោយិនណាសិនកេចាទゥញ៉ាអាឡុំេសេសិជានគូម៉ាတွေ့លុអេស៊ីដិនលូយ៉ាပြេចាបាស៊ីចណោនួយលិនហានម៉ាអាឡុំជេស៊ូតិម៉ារេ